အားလုံးပဲမင်္ဂလာပါဒီကနေ့မှာကတော့ဒီကျမတို့ထိုင်းနိုင်ငံလက်ကျွန်းလူသက်မှုမှာပေါ့နော်လက်ရှိထောင်ထဲတက်တက်တကျွန်းချမှတ်ခံထားရတဲ့ဝင်းနက်ဇော်ရိုရဲ့အမှုအခြေအနေတွေကိုအာဒီအမှုကိုအစအဆုံးလိုက်ပါဆောင်ရွက်ပေးခဲ့သူတယောက်ဖြစ်တဲ့ဒီဆရာဦးထူရှင်နဲ့ပေါ့နော်အာဒီကနေ့မှာမင်းမြတ်တင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်အာဆိုတော့ဆရာရဲ့ဒီဆရာအနေနဲ့ပေါ့နော်ဆရာရဲ့ဒီလက်ရှိအာဘေးအဖွဲ့အစည်းမှာဘေးရာထူးနဲ့တာဝန်ထမ်းဆောင်နေပါလဲ။ဘာတွေလုပ်ဆောင်နေပါလဲပေါ့နော်။ဆိုတော့တစ်ချက်ဆရာအနေနဲ့ပထမဆုံးအနေနဲ့မိတ်ဆက်ပေးပါအောင်ရှင်။ဟုတ်ကဲ့ပါတလီဆော့ပါ။ကျွန်တော်ထူးချစ်ပါကျွန်တော်ဒီထိုင်းနိုင်ငံအခြေစိုက်ပေါ့နော်။ပညာရေးနဲ့ဖွံ့ဖြိုးတိုးတက်ရေးဖောင်ဒေးရှင်းပေါ့နော်။ဒီရဲ့အမှုဆောင်ဒါရိုက်တာပါ။ကျွန်တော်ဒီဝင်းနေဇော်ဆက်ပြီးတော့ဒီအမှုဖြစ်ထရပေါ့နော်။ဒါ2014ခုနှစ်ထဲကကျွန်တော်တို့ဒီဝင်းနေဇော်နဲ့ပတ်သက်တဲ့အမှုကိုကျွန်တော်တို့ဟိုထိုင်းရှင်းနေများကောင်ဆယ်နဲ့ပူးပေါင်းပြီးတော့ကျွန်တော်တို့ဆောင်ရွက်ပါတယ်။နောက်ဟိုပြီးခဲ့တဲ့ပေါ့နော်2014ဆိုတော့ဒီဟိုဦးသေးစိတ်အစိုးရခက်ထဲကပေါ့နော်ကျွန်တော်တို့ကိုတာဝန်ပေးပြီးတော့တရားဝင်တာဝန်ပေးပြီးတော့အဲ့ဒီကိစ္စကိုဟိုဆောင်ရွက်လာတာပေါ့နော်။ဒါအဲ့ဒီကာလမှာလည်းကျွန်တော်တို့ဒီအစိုးရတွေရဲ့တစုံတရာဟိုကူညီထောက်ပံ့မှုလည်းရခဲ့ပါတယ်ပေါ့။ဟုတ်ကဲ့။ဟုတ်ကဲ့ပါဆရာ။အာဆိုတော့ဒီဆရာအနေနဲ့ဆိုရင်ဒီဝင်းနက်ဇော်တို့ရဲ့အမှုစဖြစ်ကလေးကနေတောက်လျှောက်အာလိုက်ပါပြီးတော့ဆောင်ရွက်ပေးခဲ့သူတယောက်လည်းဖြစ်တယ်ပေါ့နော်။ဆိုတော့အခုအချိန်အထိလည်းဒီဝင်းနက်ဇော်အမှုနဲ့ပတ်သက်ပြီးတော့လိုက်ပါကူညီဆောင်ရွက်ပေးနေရရှိရလို့သိရပါတယ်။ဆိုတော့ဒီအမှုလက်ရှိအမှုရဲ့အခြေအနေကရောဘယ်လိုရှိနေပါလဲဆရာ။ဟုတ်ကဲ့ကျွန်တော်ဒီဝင်းနက်ဇော်အမှုကတော့ပေါ့နော်။ဒါကျွန်တော်တို့အင်မတန်မှလည်းဒီဟိုရှစ်ပြောလို့သမားတွေကြားမှာအင်မတန်ထူးခြားရတယ်။ဟိုကျွန်တော်တို့ကွန်တက်ကလည်းကျွန်တော်တို့ဝင်းနက်ဇော်ကိုဟိုအရင်ဆိုးရကလည်းပြီးတော့ဒါကျွန်တော်တာဝန်ပေးလို့ပေါ့2014ဆိုတော့ဒါဦးသိန်းစင်ဆိုတာပေါ့တာဝန်ပေးတော့ကျွန်တော်ကဝင်းနေဇော်ကိုကျွန်တော်ထောင်ထဲမှာအစားကျွန်တော်တို့လူချင်းပေါ့နော်အဲ့လိုတွေ့လို့ရတယ်ကျွန်တော်သူနဲ့တွေ့ပြီးတဲ့ချိန်ကျွန်တော်တို့ပတ်ဝန်းကျင်မှာကျွန်တော်လေ့လာတဲ့ချိန်မှာအလုံးကိုကျွန်တော်ခြုံကြည့်တဲ့ချိန်မှာဒီကလေးနောက်ကကျွန်တော်တို့အခုထိန်စီကျွန်တော်ယုံကြည်နေတာသူတို့ကဒီအမှုလူတတ်မှုဆိုတဲ့ဆွတ်ဆွဲချက်ခံထားရတာဒါကျွန်တော်လုံးဝသူတို့တကယ်မကျူးလွန်ခဲ့ဘူးလို့ကျွန်တော်နားလေတယ်ဒါကြောင့်မို့လို့လေကျွန်တော်တက်နိုင်တဲ့ဘက်ကပေါ့နော်အခုချိန်ထိတက်နိုင်တဲ့ဘက်ကကျွန်တော်တို့ဝင်းနေဇော်ကိစ္စကိုကျွန်တော်တို့ပုံဝင်ဆောင်ရွက်နေတယ်အဲ့ချိန်မှာသူတို့ကဟိုသူတို့ကိုလည်းမတက်ဘူးဆိုတဲ့ဟာမျိုးကျွန်တော်သိတဲ့ချိန်မှာကျွန်တော်တို့ထိုင်းရှိနေများကောင်ဆယ်ပေါ့နော်ထိုင်းရှိနေများကောင်ဆယ်နဲ့ကျွန်တော်တို့ညှိနှိုင်းပြီးတော့သူတို့ကိုကျွန်တော်ဥပဒေအရကျွန်တော်အကာအကွယ်ပေးခဲ့တယ်ပေါ့နော်စူးစမ်းရဲရုံအစစ်စစ်တက်ခဲ့တယ်ဒါပေမဲ့လည်းသူတို့ကံအားလွန်စွာပေါ့နော်ဒီ2015ဒီဇင်ဘာမှာသူတို့ကဒီတည်တံပေးခံရတယ်။ဟိုတည်တံပေးခံရလဲကျွန်တော်တို့ကအယူခံကျွန်တော်တို့အစင်စင်တက်တယ်။တိုင်းရှိုင်းရှမကောင်စီရဲ့ဟိုဥပဒေချောင်းရလှုပ်ထုံလှုပ်နီးရကျွန်တော်တို့အယူခံတက်တယ်။အယူခံလဲအစင်စင်ရှုံးပါတယ်။နောက်ဆုံးတော့ကျွန်တော်တို့ဘရင်ရှင်မှာကျွန်တော်တို့အတနာခန်းစာတင်တယ်ပေါ့နော်။အတနာခန်းစာတင်တဲ့ချိန်မှာမှရဲစီမှာကျွန်တော်တို့2020ခုနှစ်မှာတော့ဒီဘရင်ရဲ့လူကြီးချမ်းသာဝင်ရကျွန်တော်တို့တည်တံကနေပြီးတော့ခုတက်တက်တကြွပေါ့နော်။တက်တက်တကြွထိကြာခံနေရတယ်။အခုကျွန်တော်တို့ကစိုးရိမ်နေတာပေါ့ဗျာကျွန်တော်တို့ကိုယ်တိုင်လည်းဟိုကိုဗစ်ဖြစ်တဲ့အချိန်မှာထိုင်းနိုင်ငံမှာကျွန်တော်တို့ထောင်ဝင်စာဟိုတွေ့ဖို့ကအခက်အခဲရှိတယ်ကျွန်တော်နောက်ဆုံးကကျွန်တော်တို့ဒီကိုဗစ်မဖြစ်ခင်2020အစလောက်မှာပဲကျွန်တော်တို့ကသူတို့ကိုထောင်ဝင်စာဒါနောက်ဆုံးတွေ့ခဲ့တာပေါ့နော်ဆိုတော့ဒါပေမဲ့ကျွန်တော်တို့နောက်ခုအချိန်ထိလည်းပုံမှန်ပေါ့နော်သူတို့စာတွေပေါ့ကျွန်တော်ကိုယ်တိုင်ရောကျွန်တော်တို့ဝန်ထမ်းတွေရောကျွန်တော်တို့ကူညီပေးတဲ့ဒီနိုင်ငံသားတွေရောသူတို့ပုံမှန်ထောင်ထဲကနေစာရေးပေးနေတာရှိတယ်ဒါအခုလောလောဆယ်ကျွန်တော်တို့အနေနဲ့ကစိတ်မကောင်းဖြစ်ရတာသူတို့ကိုကြံတဲ့ဥပဒေကြောင့်ရအကူအညီပေးဖို့ဆိုတာတည်းပုံမှန်ထောင်ဝင်စာတော်မှာတွားတွေးဖို့အခက်အခဲရှိနေတာမျိုးတွေကျွန်တော်ကြုံနေရတာပါဗျာဟုတ်လောလောဆယ်တော့အော်ဆိုတော့ဒီပုံမှန်ထောင်ဝင်စာတော်တွေးလို့မရတဲ့အခြေအနေမျိုးပေါ့နော်အော်ဆိုတော့ဒီလက်ရှိမှာဝင်းနေဇော်ရဲ့ဟိုကျန်းမာရေးအခြေအနေကရောဆရာတို့အနေနဲ့ဒီအာစာနဲ့ဆက်သွယ်ရမျိုးရှိရယ်ဆိုတော့သူတို့ရဲ့ကျန်းမာရေးအခြေအနေကရောဘယ်လိုရှိရယ်လို့သိရပါလဲဟုတ်ကဲ့သူကျမကြီးချင်ရတော့ဗျာဟိုအစောပိုင်းတော့အနေငယ်လေးစိတ်သက်ကြရဲထောင်ဝင်စာတွေမလာတော့เนาะသူတို့လည်းငယ်ကြသေးတယ်ဆိုတော့အဲ့လိုမျိုးလေးတွေတော့သူတို့စာထဲမှာရေးကျွန်တော်တခါကျကျွန်တော်ရဲ့လူမှုခွင့်ရမှာလဲသူတို့ရေးတဲ့စာလေးတွေကျွန်တော်တင်ပြတယ်ကျွန်တော်အဲ့ဒါဖြစ်လို့ကျွန်တော်ရှေ့ပြီးခဲ့တဲ့နှစ်ကပေါ့ကျွန်တော်စူးစမ်းကြည့်ပါတယ်ဟိုဆိုတော့အခုကလည်းနိုင်ငံကြီးချင်ရလဲဒါအခုအရင်နဲ့မတူတဲ့ချင်နေဖြစ်တယ်ကျွန်တော်တချို့ဟိုကျွန်တော်တို့ဒီရခိုင်လူမှုရေးအသင်းဖွဲ့တွေပေါ့ကြာအဓိကဆိုတော့ဒီဝင်းလက်ဖောင်ဒေးရှင်းလို့ပေါ့နဲ့ကျွန်တော်ဆွေးနွေးပြီးတော့သူတို့မိဘတွေရှိတယ်ကျွန်တော်တို့ဒီဟိုမှာဒီဟိုတောက်ဖြူနားမှာပေါ့နော်ဒီအဲ့ဒီမှာသူတို့ကျွန်တော်တို့ဝန်ထမ်းတွေကိုတွားတွေ့ပြီးတော့ပေါ့သူတို့မိဘတွေပါကျွန်တော်တို့ကပြီးခဲ့တဲ့နှစ်ကခေါ်ပြီးတော့ပေါ့နော်ကလေးတွေကိုထောင်ဝင်စာတွေ့ဖို့ထိကျွန်တော်တို့ပြင်ဆင်နေပေါ့နော်ဒါကျွန်တော်တို့တစုံတရာဝို့ပါပေါ့ဒီရမုံငွေလမ်းစိတ်ပါကျွန်တော်တို့ရှိထားတယ်ဒါပေမဲ့သူတို့မိဘတွေကစက်မကြီးမကောင်းတာရယ်ဟို passport တွေအဆင်သင့်မဖြစ်တာရယ်အကြောင်းမို့လို့တော့ကျွန်တော်တို့အခုချိန်ထိတော့သူမိဘတွေကိုထိုင်းမှာလာပြီးတော့ထောင်ဝင်စာတွေ့ဖို့ကျွန်တော်တို့မစီစဉ်ပေးနိုင်သေးဘူးပေါ့နော်အခုလဲကျွန်တော်တို့တက်နိုင်တဲ့ဘက်ကတော့ဟိုနီးစပ်ရာကျွန်တော်တို့ရခိုင်ဖွဲ့စည်းနေတယ်တော့ကျွန်တော်ဆွေးနွေးညှိနှိုင်းမှုတွေတော့ဟိုလုံနေပါသေးတယ်ဗျာဟုတ်ဟုတ်ကဲ့ဆိုတော့ဒီ
ဝင်းနဲ့ဇော်ရဲ့လက်ရှိအခြေအနေကကြတော့ထောင်ဝင်စားလဲတွေးလို့မရသေးတဲ့အခြေအနေပေါ့နော်ဆိုတော့ဒီမြန်မာတန်ယုံဖက်ကရောဒီလိုမျိုးထောင်ဝင်စားတွေးခွင့်ရဖို့တွေရောဒီအမှုနဲ့ပတ်သက်ပြီးတော့ပေါ့လက်ရှိမှာဒီမြန်မာတန်ယုံဖက်ကနေအာလှုပ်ဆောင်ပေးနေတဲ့အပိုင်းတွေရောရှိပါလားရှင်အခုလောလောဆယ်ပေါ့နော်ကျွန်တော်တို့ကွန်ထက်ကလည်းအဆက်တွေကလည်းတိတ်မရှိတော့ဟိုသူတို့ထောင်ဝင်စားတွေးတာမျိုးတွေတော့အခုကြီးကျွန်တော်တို့covid ကာလနှစ်နှစ်ကိုအခုလက်ရှိဒီလက်ရှိနိုင်ငံရေးရှင်နေပေါ့နော်ဆရာအနာသိထားတဲ့ကာလမှာဒီလိုထောင်ဝင်စားတော့တွေ့တာမျိုးတွေတော့ကျွန်တော်တို့မတွေ့ရဘူး။ဒါကြောင့်မလို့ကျွန်တော်အနေနဲ့ဒီနေ့ဟာဟိုတော်တော်လေးကိုကျွန်တော်ဟိုပြောချင်တာပေါ့နော်ဒီတကယ်လို့ဒီဝင်းနေဇွန်နဲ့ဟိုအမှုစဖြစ်တဲ့ဟာကျွန်တော်တို့ဟိုတက်နိုင်တဲ့ဘက်ကကုညီဆောင်ရွက်ပေးနေတဲ့လူပုဂ္ဂိုလ်အဖွဲ့အစည်းတယောက်အနေနဲ့ကတော့ကျွန်တော်ကဒီကလေးတွေဟာဟိုအမေရောခံထားတဲ့ကျွန်တော်တို့ဒီတက်တက်ကြွကြခံထားတဲ့ဒီရွှေပြောင်းလူသမားအကျဉ်းသားလေးလို့ကျွန်တော်ကအဲ့လိုမျိုးတင်စားခြင်းနဲ့အစိုးပိုင်းတို့ကတော့သူတို့ဟိုအစိုးရတွေကလည်းနည်းနည်းကူညီတာရှိတယ်တချို့အခြားအရက်ဖက်လူဖွဲ့စည်းတွေရောကူညီကြတာရှိတယ်အခုကျတော့အလုံးကငြိမ်နေတဲ့ပုံစံမျိုးဖြစ်တယ်ဒါကြောင့်မလို့ကျွန်တော်အနေနဲ့ကဒီဟိုကျွန်တော်တို့ဒီရွှေပြောင်းလူသမားရေးလုပ်တဲ့အဖွဲ့စည်းတွေပဲဖြစ်ဖြစ်အဓိကတော့အစိုးရပြောတဲ့ဒီကျွန်တော်တို့ရခိုင်ဟိုဒီလူမှုရေးဖွဲ့စည်းတွေဆိုနိုင်ငံရေးဖွဲ့စည်းတွေအနေနဲ့ကလည်းဒါဒီကလေးတွေအနည်းဆုံးတော့ကျွန်တော်ပုံမှန်ထောင်ဝင်စာလေးတွေ့လို့ရအောင်တော့ကျွန်တော်တို့ဟိုစူးစမ်းဆောင်ရွက်တင်တယ်လို့ကျွန်တော်အနေနဲ့ပြောချင်ပါတယ်ဟုတ်ကဲ့ဆိုတော့ပေါ့နော်ဒီလိုထောင်ဝင်စာတွေးခွင့်ရဖို့အတွက်ဆိုရင်ဟိုခက်ခဲနိုင်တဲ့အပိုင်းတွေရောရှိလားပေါ့နော်တချို့တွေးခွင့်ရတာကကြတော့ဒီလူမှုအဖွဲ့အစည်းတွေအနေနဲ့လှုပ်ဆောင်ရတာကတောင်းဆိုရတာကအခက်အခဲရှိရယ်အစိုးရပိုင်းဆိုင်ရာနဲ့လှုပ်ဆောင်မှပဲအဆင်ပြေနိုင်တာမျိုးတွေရှိရယ်ဆိုတဲ့အပိုင်းတွေရှိတော့ပေါ့နော်ဆိုတော့ဒီအမုံကိုလိုက်ပါဆောင်ရွက်ပေးနေသူတယောက်အနေနဲ့ဆိုလို့ရှိရင်ဒီထောင်ဝင်စာပဲဖြစ်ဖြစ်တွေးခွင့်ရနိုင်မဲ့အနေအထားတစ်ခုအတွက်ပေါ့နော်ဒီဆရာအနေနဲ့ဆိုရင်ဗာများဒီသက်ဆိုင်ရာအစိုးရဘောပဲဖြစ်ဖြစ်ပေါ့ဘယ်လိုမျိုးပြောချင်ပါလဲဘယ်လိုမျိုးတောင်းဆိုချင်ပါလဲဟုတ်ကဲ့ကျွန်တော်အနေနဲ့ကတော့ပေါ့အဓိကတော့ဒီထောင်ဝင်စာတွေးတဲ့ကိစ္စကကျွန်တော်တို့တူးချင်းကျွန်တော်တို့ဒီအစိုးရဘုတ်တဲ့အဖွဲ့အစည်းတွေကျွန်တော်ချင်းကတာဒါအင်မတန်မှခက်ပါတယ်ဒါပေမဲ့ကျွန်တော်အများအားဖြင့်ကျွန်တော်တို့အရင်တော့အစိုးရတွေနဲ့ကျွန်တော်ဆက်ဆက်ဆောင်ရွက်တဲ့အချိန်မှာလဲကျွန်တော်တို့ပြောပါတယ်ဒီအစိုးရမှုပြီးခဲ့တဲ့အစိုးရတွေတုန်းကလည်းဒီကလေးတွေကိုထောင်ဝင်စာတော့မှပုံမှန်ဟိုတွေးဖို့သူတို့တိတ်မစူးစားခဲ့ပေးကြဘူးလို့ကျွန်တော်မြင်ရတယ်။ဆိုတော့အခုကကြတော့အဓိကတော့အစိုးရပဲအဓိကတော့ပုံပြီးတော့ဒီထောင်ဝင်စာတွေ့ဖို့ကိစ္စကိုသူတို့ပဲဟိုချော့ချော့မွမွဆောင်ရွက်နိုင်လိမ့်မယ်ထင်တယ်။နောက်တစ်ခုကကျွန်တော်တို့ဒီဟိုမြန်မာပြည်မှာရှိနေကြတဲ့ကျွန်တော်တို့ဒီရခိုင်ဖွဲ့စည်းတွေပဲနိုင်ငံရေးပါတီတွေနိုင်ငံရေးဖွဲ့စည်းတွေကျွန်တော်တို့တခြားကြီးတော်လှန်ရေးလက်နက်ကိုင်ဖွဲ့စည်းတွေဖြစ်ဖြစ်ဒီအေရိုလိုမျိုးပဲဖြစ်ဖြစ်ပေါ့ဗျာ။ဒါအစိုးရတွေကတော့နည်းနည်းလေးဟိုဒီဘယ်လိုပြောမလဲအဲ့လိုဒီကလေးတွေကိုပုံမှန်ထောင်ဝင်စာတွေးလို့ရအောင်မျိုးတော့သူတို့ဟိုမြေတားရခံခြင်းနဲ့တစ်ချိန်တည်းမှာပဲကျွန်တော်ကပို့ပြီးတော့ဟိုကျွန်တော်ရဲ့အတွေ့အကြုံကပေါ့နော်ထိုင်းနိုင်ငံမှာမကြခင်မှာကျွန်တော်တို့ထောင်သားတွေကိုဟိုလူငယ်ချမ်းသာဝင်နဲ့ပတ်သက်ပြီးတော့ပေးလိမ့်မယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရဲ့အရင်တော့ဒါဟိုဝင်ရန်ပြေးပေါ့ဗျာဝင်ရန်ပြေးဝင်းချုပ်ကိုအခုကဘရင်ကနေပြီးတော့ထောင်ရှင်းဟိုသူတို့ရှင်းနေချတာလည်းဟိုတနေ့ပဲကျွန်တော်လည်းသူ့ကိုလည်းလွတ်ပေးခြင်းနေတယ်ဟိုထိုင်းဆိုးရတဲ့ထိုင်းရဲ့ဒီတက်ချွတ်လှုပ်ရှားသူတွေကလည်းဟိုထောင်နေထောင်သားတွေအနေနဲ့အားလုံးပေါ်ပြီးအခွင့်အရေးအတူတူတာလူညီမြဖြစ်ရမယ်ဆိုတော့လှုပ်ဆောင်မှုတွေရှိတယ်ဆိုတော့ကျွန်တော်ဒီချိန်မှာပဲကျွန်တော်တို့အနေနဲ့ပေါ့နော်မြန်မာဖွဲ့စည်းလေးအဓိကအဖြစ်ကျွန်တော်တို့ကဒီရခိုင်ဖွဲ့စည်းတွေကလည်းလှုပ်ရင်တော့ပို့ပြီးတော့ထိရောက်မယ်လို့ကျွန်တော်ကယုံကြည်တယ်ဒါကြောင့်မလို့ဘရင်ရောလက်ရှိအစိုးရရောဟိုကျွန်တော်တို့ဒီအတနာခံစာပေါ့နော်အတနာခံစာဒီကလေးတွေကိုတစုံတရာဟိုဂွင်းလုံးချုပ်ကြီးမဟုတ်တော့မှာပဲတစုံတရာရတဲ့ရထိုက်တဲ့ကျွန်တော်တို့ရှော့ရက်ဒီလူငယ်ချမ်းသာကွင်းတွေရအောင်ရဲ့နောက်တစ်ခုကပုံမှန်ထောင်ဝင်စာလေးကိုဟိုတွေ့ဖို့ပါဘာလူထုတွေကတော့သူတို့ပုံမှန်တာကျွန်တော်တို့လှုပ်ဆောင်မှုတွေလုပ်ရင်သူတို့ကူညီမဲ့ငွေကြေးရလဲကူညီမဲ့လူတွေလဲကျွန်တော်တို့မှာရှိပါတယ်အဓိကတော့အစိုးရပြောတယ်တရားဝင်မှုနဲ့ထောင်ဝင်စာကိုပုံမှန်လေးတွေ့လို့ရအောင်ကတော့ဒါအစိုးရတွေပဲပူလုံနိုင်မယ်လို့ကျွန်တော်ပြောချင်တယ်ဒါကြောင့်မလို့ဟိုရခိုင်လူဖွဲ့စည်းတွေနိုင်ငံရေးပါတီတွေအနေနဲ့အဲ့ကိစ္စကိုဟိုဒီဘယူဒီဆိုင်ဆောင်ရွက်ဖို့ကျွန်တော်အနေနဲ့မြေတားရခိုင်ချင်တယ်ဟုတ်ဆရာဆိုတော့ခုနကပြောလိုက်တဲ့လိုမျိုးပေါ့ဒီထိုင်းရဲ့နိုင်ငံရေးအခြေအနေတွေအရာပေါ့နော်ဒီအကျဉ်းသားတွေရဲ့အခြေအနေကလည်းဟိုပြောင်းလဲနိုင်တဲ့အခြေအနေရှိရဲဆိုတော့ဒီဝင်းနဲ့ဇော်ရဲ့အမှုအခြေအနေအရာဆိုလို့ရှိရင်ရောပေါ့နော်ဒီလွတ်မြောက်နိုင်တဲ့အနေအထားဖြစ်ဖြစ်ဒီအာထောင်ဘယ်လိုပြောမလဲထောင်တဲ့ short bot နိုင်တဲ့အခြေအနေမျိုးဖြစ်ဖြစ်မျောလင်းလို့ရတဲ့အနေအထားလို့ပြောလို့ရနိုင်ပါလားဟုတ်တယ်သိကြတာပေါ့ကျွန်တော်လုံးဝကိုမျောလင်းလို့ရလို့ကျွန်တော်ပြောလို့ရတယ်အခုပဲကျွန်တော်တို့ဒီဝင်းရန်ပြေးဝင်းချုပ်ပေါ့အဖြစ်တွေအမျိုးမျိုးလုပ်ခဲ့ပြီးတော့ထောင်ရှင်းနေကြတော့မှပဲဘရင်ကအခုတနည်းပဲပေးချထားတယ်ပေါ့လေနော်ဆိုအခုလည်းအရင်တော့ကျွန်တော်တို့ကလေးတွေလည်းဒီထောင်တက်တက်ဟိုတည်တန်းနေပြီးတော့အခုတက်တက်ကျွန်းဖြစ်လာပြီအဲ့တက်ကျွန်းမှာဆိုတော့သူတို့အမျိုးမျိုးချတာရှိပါတယ်ထပ်ဝက်လျှော့ပြီးတာတို့ဆယ်နှစ်လျှော့ပြီးတာငါးနှစ်လျှော့ပြီးတာဒါသူတို့ထောင်ထဲမှာနေတဲ့ဟိုသူတို့ရဲ့နေထိုင်တဲ့စီကံပေါ်မှာလည်းမူတည်တာပေါ့နော်ကျွန်တော်တို့ကြားသလောက်ကကလေးတွေဟာထောင်ကချမှတ်ထားတဲ့စီမင်းစီကံတိုင်း
နေကြတယ်ပြဿနာတစုံတရာမရှိဘူးဆိုတာလည်းကျွန်တော်ကြားရတယ်ဆိုတော့ဘာပဲပြောပြောဒီကလေးတွေကထိုင်းနိုင်ငံပေးမဲ့ short yet ဒီလိုမျိုးလူချင်းချမ်းသာခွင့်တွေကတော့တစုံတရာတော့ရလိမ့်မယ်လို့ကျွန်တော်ကတော့မျှော်လင့်နေယုံနေယုံကြည်တယ်ဗျာဟုတ်ကဲ့ဆိုတော့တစ်ဖက်မှာလည်းပဲဒီမိသားစုဖက်ပေါ့နော်ဝင်းနေစော်တို့ကအစကတည်းကလည်းသူတို့ကအဆင်ပြေတဲ့မိသားစုကမဟုတ်ဘူးဆိုတော့သူတို့ရဲ့မိသားစုတွေလည်းဒီအခက်အခဲရှိတဲ့အပိုင်းတွေကျန်းမာရေးအရာမိဘတွေပါညာဆိုတာကလည်းဒီအခက်အခဲရှိတဲ့အခြေအနေကျန်းမာရေးထိခိုက်တဲ့အခြေအနေတွေကြားရပါတယ်ဆိုတော့သူတို့အနေနဲ့ရောမိသားစုနဲ့အဆက်အသွယ်ရမှုရှိလာတာမဟုတ်အိမ်ရဲ့အခြေအနေတွေသူတို့ရဲ့အခြေအနေတွေပေါ့နော်အပြန်အလှန်တည်ခွင့်ရတဲ့အခြေအနေမျိုးရှိပါလားရှင်အဆက်အသွယ်ရကြလားပေါ့နော်ဟုတ်တိကွေးချလာဆိုတော့အစောကျွန်တော်တို့ပြောသလိုပဲပေါ့ဒီဝင်းနေစော်ရဲ့အခြေအနေကတော့ကျွန်တော်တို့ရန်ဖန်ရခါသူမိသားစုတွေပေါ့နော်ကျွန်တော်တို့ဒီကျွန်တော်တို့နဲ့မိတ်ဖက်ကျွန်တော်တို့ရခိုင်ဖွဲ့စည်းတွေနဲ့ဆက်ဆက်ပြီးတော့ကျွန်တော်တို့ပြောပြတာရှိတယ်ကျွန်တော်တို့ဝန်ထမ်းတွေစကိုတိုင်းကပြီးခဲ့တဲ့နှစ်ကတွားပြီးတော့သူတို့တွားတွေ့တာရှိတယ်တချို့ဟာလေးတွေတနေ့ကူညီဆောင်ရွက်ပြီးခဲ့တာလေးတွေရှိတယ်နောက်တစ်ခုကကျွန်တော်တို့သူတို့မိသားစုတွေထောင်ဝင်စာတွေ့လို့ရအောင်ပါကျွန်တော်တို့ဒီအဖွဲ့စည်းတွေနဲ့ဆွေးနွေးပြီးတော့ချို့ငွေကြေးရဆာကျွန်တော်တို့ရှာဖွေထားခဲ့ပူတာတွေရှိတယ်သူတို့လည်းမိသားစုကျမကြီးချင်နေကြောင်းမလို့သူတို့ရဲ့နောက်သူတို့ရဲ့ passport တွေရလည်းလက်ဝဲအိတ်ကလာမှလက်ဝဲမရသေးတာလည်းပါလို့ဒါတော့ကျွန်တော်တို့နောက်ဆုတ်ထားတာပေါ့လေအခုကလည်းကျွန်တော်ထင်တာတော့အ ਨੇ ဆုံးတော့သူတို့မိသားစုတွေကိုတော့ကျွန်တော်ထောင်ဝင်စာသူအမေတွေပေါ့ဗျာသူတို့လည်းအမေပဲရှိတော့ပေါ့နော်အမေတွေကိုတော့ဟောပြသူတို့ခင်ဗျာလည်းအဆင်ပြေလောက်ဒါကြောင့်မလို့ပဲအချို့အရင်တော့ဆိုကျွန်တော်တို့ဒီဒါလည်းဦးစော်စော်တို့ကစားလေဒီမိသားစုတွေကိုဘာပြောတစုံတရာယင်းဤစားတော့လို့ရအောင်ကုညီပံ့ပိုးပေးကြတာမျိုးတွေဒါကျွန်တော်တို့ဟိုဆောင်ရွက်ပေးကြတာမျိုးတွေရှိပါတယ်ဗျာဟုတ်ကဲ့ပါဆိုတော့ပေါ့နော်ဒီလက်ရှိအခြေအနေတွေကလည်းတိတ်ပြီးတော့ဒီအစိုးရဌာနဆိုင်ရာဘက်ကရောတခြားဒီရခိုင်အရက်ဖက်ဖွဲ့စည်းတွေဘက်ကရောတိတ်အားတက်တယောမရှိရမျိုးတွေတွေ့ရတယ်ပေါ့နော်ဆိုတော့ဒီအခြေအနေအရက်ရက်အပေါ်မှာရောဒီဝင်းနေစော်ရဲ့အမှုတွေနဲ့ပတ်သက်ပြီးတော့ဆရာအနေနဲ့ထပ်ပြီးတော့ဖြစ်ဆိုပြောချင်တာမျိုးတွေရှိပါသေးလားရှင်ဟုတ်ကဲ့ကျွန်တော်အနေနဲ့ကတော့ဗျာတက်ချက်ကကျွန်တော်တို့မလုပ်နိုင်လဲပေါ့ကျွန်တော်အဖွဲ့စည်းကျွန်တော်တို့အူးရင်းနေနဲ့မလုပ်နိုင်လဲဆိုတော့ကျွန်တော်တို့ဆပြီးတော့ကျွန်တော်တို့စဉ်းစားရတယ်ကျွန်တော်တို့လုပ်နိုင်တာလေးတွေတော့ဆက်လုပ်မယ်အစိုးရပြောသလိုပဲထောင်ဝင်စာပုံမှန်တွေ့ဖို့ကြတော့အစိုးရတွေမှာပူတောင်းရင်းရှိတယ်ကျွန်တော်ပို့ပြီးတော့ပြောချင်တာကတော့တကယ်ကိုလက်ရှိအစိုးရတွေမှာပါဝင်ပတ်သက်နေတဲ့ကျွန်တော်တို့ဒီရခိုင်မျိုးသားတွေအနေနဲ့ကတော့ဒီကလေးတွေကိုတော့လက်လှူရှုမပြတ်ထားသင့်ဘူးပေါ့လေဟိုချန်နဲ့ကျွန်တော်တို့ဒီငွေကြေးထောက်ပံ့တဲ့ကိစ္စမျိုးလောက်ကတော့ဒါပြဿနာမရှိဘူးဒါကျွန်တော်တို့သူတို့ရဲ့စားရေးတောက်ရေးကိစ္စသူတို့ကလေးတွေကိစ္စဒါကျွန်တော်တို့ပုံမှန်လဲဟိုဆောင်ရွက်ပေးနေတဲ့လူတွေရှိပါတယ်ဒါသူတို့ပုံမှန်ကူညီတဲ့ကျွန်တော်နိုင်ငံသားတွေပေါ့ကျွန်တော်မိတ်ဆွေတွေလည်းရှိပါတယ်ဆိုတော့ဒါပြဿနာမရှိဘူးအစိုးရပြောတဲ့ဟာပဲသူတို့ရဲ့စိတ်ပိုင်းဆိုင်ရာကျွန်တော်တို့ကဟိုဒီစိတ်ပိုင်းဆိုင်ရာကိုလည်းကျွန်တော်တို့ကဒီကူညီထောက်ပံ့တဲ့အနေနဲ့သူတို့တော့ကျွန်တော်ပုံမှန်ထောင်ဝင်စာအိုးအရင်တော့ဆိုကျွန်တော်2014တုန်းကဆိုကျွန်တော်တို့2015လောက်ထိကကျွန်တော်တို့တော်တော်ပုံမှန်ထောင်ဝင်စာတွေ့တယ်ထောင်ထဲမှာပါကျွန်တော်တို့ဝင်တွေ့လို့ရတယ်ဒါကထောင်ထဲမှာဝင်တွေ့ရအောင်ဆိုတာလေအဆိုးရပဲလုပ်လို့ရတာကျွန်တော်အပြင်းအထန်တွေတွေ့ချင်းအလုံးစုံဟိုတခါတီလောက်ပဲအကန့်တက်လေးနဲ့ပေါ့နော်ဒီ7 minutes လောက်ပဲလို့ပဲတန်စကားကြားပြောရတာသူတို့အဆိုးကတော့စီစဉ်ပြီးမယ်ဆိုကျွန်တော်ထောင်ထဲမှာတွားတွေ့လို့ရတဲ့အနေအထားမျိုးတွေရှိပါတယ်ဆိုတော့အဆိုးကပြောသလိုပဲကျွန်တော်တို့ဟိုတက်ဆိုင်ရာအဆိုးရဒီအနေနဲ့နောက်တစ်ခုကကျွန်တော်တို့ဒီပို့အရေးကြီးတာတော့ကျွန်တော်တို့ဒီရခိုင်နိုင်ငံရေးပါတီတွေကျွန်တော်တို့ဒီလူမှုအဖွဲ့အစည်းအနေနဲ့တော့ဒီလက်ကျွန်းလူသတ်မှုမှာသူတို့ကိုယ်တိုင်မကျူးလွန်ပဲနဲ့မတရားအပြစ်ပေးအရေးယူခံထားရတဲ့ကျွန်တော်တို့ဒီရခိုင်လူငယ်တွေဝင်းနေစော်တော့တတ်နိုင်တဲ့ဘက်ကကျွန်တော်တို့ကူညီပံ့ပိုးကြပါလို့ကျွန်တော်အနေနဲ့တော့မြတ်တာရခိုင်ချင်ပါတော့ဟုတ်ကဲ့အခုလိုမျိုးအသေးစိတ်ဖြေကြားပေးခဲ့တဲ့အတွက်ဆရာဦးတို့ရှိကိုကျေးဇူးအများကြီးတင်ပါတယ်ရှင်ကျေးဇူးပါကျေးဇူးတင်ပါတယ်ဟုတ်ကျေးဇူးပါဟုတ်ကဲ့ဒီကနေ့ကတော့ဒီဝင်းနေစော်ရဲ့အမှုအခြေအနေတွေအသေးစိတ်ကိုရောဒီဝင်းနေစော်ရဲ့လက်ရှိအနေအထားတွေပေါ့နော်လက်ရှိကြုံတွေ့နေရတဲ့သူရဲ့အခြေအနေတွေအရရက်ကိုဒါဆရာဦးတူရှင်နဲ့မေးမြန်းပြီးတင်ဆက်ပေးသွားတာဖြစ်ပါတယ်ရှင်အကုန်လုံးပရိသတ်တွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်